တောင်းတဲ့ချီရှိလာပြီဗောနော်တိုင်းကနေမို့တောင်းတဲ့ချီရှိလာပြီပြီးတော့မယ်မြို့ပေါင်း32မြို့မှာပြလာပြီဆန္ဒပြပွဲဖြစ်လာပြီဆိုတော့ကျွန်တော်ပြောပါတယ်တမျိုးပြီးတမျိုးထွက်လာလိမ့်မယ်တမျိုးတို့ထွက်လာလိမ့်ဆိုတော့တကယ်လည်းထွက်လာပါတယ်ခင်ဗျာဟိုမတိမငင်ဖြစ်တဲ့ဒေသတွေအစားမြို့နယ်တွေအပြည်သူတွေအစားထွက်လာပြီးတော့ဆန္ဒပြကြတယ်ဒါကဘာလဲဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာ institution ကိုထိခိုက်စော်ကားလာရင်ကျွန်တော်ဗုဒ္ဓဘာသာပြည်သူတွေကတိုက်တာတစ်ခုထိကျွန်တော်တို့တီးခံလို့ရတယ်နိုင်ငံပြလို့ရတယ်ဒါပေမဲ့အတိုက်တာတစ်ခုကြော်လာတဲ့ကြော်လာကျွန်တော်တို့ဆန္ဒထွက်ပြတာကိုကျွန်တော်တို့ဗုဒ္ဓဘာသာပြည်သူတွေဟာလည်းဘာသာသာသနာအတွက်တတိရှိရှိနဲ့ရှစ်ထွက်လာကြတယ်ဆိုတော့ပြောချင်တယ်ဇန်နဝါရီ10ရက်နေ့ကလူမှုကွဲမှာတက်လာတဲ့ video file တစ်ဖိုင်အားလုံးသိတယ်လောက်ကင်မြို့ပေါ်က0.2202တောင်ကုန်းပေါ်ကစီရီတော်ကိုတုံးနဲ့ထုပြီးတော့ MND အဖွဲ့ဝင်ကသူနဲ့ထုဖြိုချဖို့ကြိုးစားတဲ့ကိစ္စဖြိုချတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မကျေနပ်ကြဘူးပြည်သူတွေကလုံးဝမကျေနပ်ကြဘူးမကျေနပ်ကြတဲ့အခါကျတော့စပြီးတော့ January 9ရက်နေ့မှာစပြီးတော့မန္တလေးမြို့မှာစဆန္ဒပြတယ်မန္တလေးမြို့ကနေစရိုက်တဲ့ဆန္ဒပြပွဲတွေဟာလက်ထရောက်လာဆိုတော့ရန်ကုန်ရောက်တယ်နောက်တစ်ခါတခြားသောပြည်နယ်ရှမ်းတနင်္သာရီကရင်စကိုင်းမကွေးနေပြီးတော့အဆရှိတဲ့နေရဒေသအစည်းအဝေးကိုတမဟုတ်ချင်းပြန့်နှံ့သွားတယ်နော် January 9ရက်နေ့ကစရိုက်တာအခုဒီနေ့ January 14ရက်နေ့အထိဆိုစုစုပေါင်းရတရပတ်တပတ်တော်မပြည့်သေးတဲ့အချိန်အတွင်းမှာမြို့ပေါင်း32မြို့တိတိဖြစ်လာတော့ကံမလူလူကအစာအကုန်ပါလာတယ်ကံမလူလူနေရာမျိုးကအစာအကုန်ပါလာတယ်ဆိုတော့မြို့ပေါင်း32မြို့နယ်ဒီကောင်ပေးလာမှာပဲ32မြို့နယ်ထဲမနေဟာဒီနေ့အထိဆိုစရိုက်ပြလာတယ်ဆိုတော့9ရက်နေ့ကနေစလိုက်တဲ့ဆန္ဒပြပွဲကဒီကနေ့ January 14ရက်နေ့အထိစုစုပေါင်းရက်နဲ့တွဲရင်9ရက်ဟိုကနေ့တွဲရင်6 6ရက်လို့လည်းပြောတယ်9ရက်လို့ပြောတယ်ဟုတ်တော့9ရက်ချီတော့ရှိလာတဲ့အချိန်မှာနော်အဲ့ဒီအချိန်မှာမြို့ပေါင်း32မြို့အထိရှိလာပြီဒါဟာဘာလို့ပြလဲဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာကိုဝင်ပြည်သူလူရဲ့ဗုဒ္ဓဘာသာတဘောတာကိုပြောမှာပြောရအောင်အားလုံးကြွေးကြော်တာတော့သာသနာကိုဖျက်ဆီးနေတဲ့အကြံဖက်တဘုံတွေကိုရှင်းလင်းဖို့ဗုဒ္ဓသာသနာကိုအစော်ကားဖျက်ဆီးနေတဲ့အကြံဖက်တဘုံမှန်သမျှကိုဆန့်ကျင်ကြဖို့နော်ဖျားစီကိုဖျက်ဆီးနေတဲ့လူသက်အကြံဖက်တဘုံမှန်သမျှကြာဆုံးပါစေဆိုတဲ့ဟာနဲ့ကြွေးကြော်ကြကြွေးကြော်ကြဒီကြွေးကြော်တဲ့သူတွေအကုန်လုံးကိုကဲအဲ့ကြွေးကြော်တဲ့ပြည်သူတွေကိုဘယ်ကောင်စော်ကားရဲလဲဘယ်သူစော်ကားမှာလဲအဲ့ကြွေးကြော်ပြည်သူတွေကိုဟိုဗါလဲနေသားလားနေသားသမားတွေပါလို့ဘယ်သူစော်ကားအောင်မှာလဲနေသားကတမျိုးတည်းပဲလားမြို့ပေါင်း32မြို့ရောဖြစ်နေပြီလားကျွန်တော်စဉ်းစားကြဖို့လို့အဲ့တော့တချို့တွေမြို့ပေါင်း30ကြောကြတယ်အာဒါနေသားတွေပတ်စံပေးပြီးတော့ပြခိုင်းတာဆိုရင်မြို့32မြို့ထင်အောင်ပတ်စံပေးရမှာလူပေါင်းတောင်းကနတောင်းကနရိုး1000 2000တော့မဟုတ်တော့ဘူးနော်တော်တော်များလာတဲ့ပမာဏဒါဆိုနောက်ထပ်လူဘယ်လောက်သိန်းနဲ့ချီထွက်လာပေးရအောင်မှာထွက်လာပြို့လူအသေးသေးရှိနေနော်သိန်းနဲ့ချီသန်းနဲ့ချီလည်းရှိနေနော်ထွက်လာလိမ့်မယ်အဲကျွန်တော်ခဏနာပြောသန်းနဲ့ချီရှိရနော်ဘာသာသာသနာကိုထိပါလာတဲ့အခါတီးမခံနိုင်ကြတဲ့လူတွေရှိတယ်ခင်ဗျားတို့အာနာကိုစက်ခွက်လူတွေလူကြအေးဒါမဲ့ဘာသာသာသနာထိပါလာရင်တော့တီးမခံဘူးကွာဆိုတော့ပြည်သူလူတွေသန်းနဲ့ချီရှိတယ်ဒါတကယ် silent majority ကိုခဏ short မတွက်ပါနဲ့အမြင်နဲ့ပြောတယ်အခု silent majority ကအတန်ထွက်လာပြီပါလေရှင်းရှင်းလေးမင်းတို့ဘာသာသာသနာမျိုးစော်ကားတာတွေလွန်လာပြီဆိုတာမျိုးထွက်ပြတဲ့သဘောပဲဆိုတော့ပွင့်လို့ပြောကျွန်တော်ဗုဒ္ဓဘာသာ community တိုင်းမှာတကယ်လေး agent တည်နေတော့နေထိုင်ရတဲ့ community ပါကောင်းကောင်းမအေးအေးဆေးနေတယ်ပျော်ပျော်နေတယ်ဟိုတခြားဘာသာတွေနဲ့မတူတဲ့ style နဲ့မတူ꿰ပြတဲ့ပုံစံနဲ့နေကြတဲ့လူတွေဒါပေမဲ့တကယ်တမ်းအသွေးနဲ့အသားတွေကနေပြီးတော့စုပွက်လာပြီဆိုရင်တော့ခင်ဗျားပေါ်ဝိတ္တိပူရှိရကြည်ရတတိပူရှိကြတယ်တတိပူမှာခရစ်ယာန်တွေဆိုတပတ်တစ်ချိန်ချာချောင်းသွားတယ်အစ္စလာမ်ဆိုတပတ်တစ်ချိန်သူတို့ဗလီသွားတယ်ဘောရဘာသာဝင်တပတ်တစ်ချိန်ဖုံးချောင်းမသွားကြဘူးမသွားကြဘူးခင်ဗျာတပတ်တစ်ချိန်ဖုံးချောင်းမသွားဘူးနေ့တိုင်းလည်းမသွားဘူးတပတ်တစ်ချိန်လည်းမသွားဘူးတစ်လတစ်ချိန်လည်းမသွားဘူးပြန်ကျွန်တော်ပဲမေးခင်ဗျားတို့မျိုးကျွန်တော်တို့တစ်လတစ်ချိန်ဖုံးချောင်းမရဘူးဖုံးချောင်းမသွားမရဘူးဖះရရှိခိုးတစ်လတစ်ချိန်ဟိုရှင်ုံစီလိုမြတ်ကြီးတို့နောက်တော့ဥပါရတန်တီတို့ဘာလဲတော့ဟိုမာရဝိဇီယာကြီးတို့ကျွန်တော်တက်ပြီးကလာတက်လာတဲ့ရှင်မသွားပြဖို့ဒါပေမဲ့ရင်ထဲမှာဖះရှိတယ်အာရင်ထဲမှာဖះရဲ့တရားဓမ္မတွေရှိတယ်အဲ့တော့ကျွန်တော်တို့ဘယ်လိုလဲနေရုနေမြတ်တွေပါသွားတယ်တကယ်ဘုရားဘာသာနေရုမြတ်တွေကျွန်တော်သွားတယ်အဲ့ဒီလိုနေမျိုးပဲသွားတယ်သူများတို့တပတ်တစ်ချိန်နေတော့သွားတာမဟုတ်ဘူးကျွန်တော်ဘုရားဘာသာဒါပေမဲ့အဲ့လိုတပတ်တစ်ချိန်သွားတဲ့လူတွေကသူ့ရဲ့ဘာသာသနာရဲ့ရှင်းတန်းခိုင်မှမှုကိုကြည့်ပြီးကျွန်တော်အားကြတယ်တကယ်အားကြတယ်အဲ့ကျွန်တော်တို့ဘုရားဘာသာဘုံကျတော့အဲ့လိုတိုက်တွန်းလို့လည်းမရဘူးတွားပြီးလို့မရဘူးဟိုမှမရဘူးရှာချောင်းမတက်ရင်တပတ်ချိန်တပတ်တရက်ကိုမတက်ရင်မတက်တဲ့လူကမတက်တဲ့လူကိုအဲ့ဒီသူတို့ community ကကြည့်တယ်အကြည့်ပြောတယ်ပြောဆိုအတိုင်းဝဲဟောပြတယ်ပုံစံရတယ်ခင်ဗျာမတူဘူးဘယ်လီမသွားလို့မသွားတဲ့ကလေးတွေကိုသူတို့ဘယ်လီမိသားစုတွေကဒီကလေးတွေမှာဟောပြတယ်ဘယ်လိုဘာသာသာသနာကိုမျိုးနားမလဲတဲ့သူတွေပုံစံမျိုးပေါ့ဗျာအစတူမျိုးဒါသူတို့မှရှိမှာပေါ့ဗျာဥစ္စာကျွန်တော်တို့ဗုဒ္ဓဘာသာမှာဘယ်သူကားမှာမဖះကြောင့်မသွားဘူးလားမဖះဖုံးကြောင့်ဖះကြောင့်မသွားဘူးလားဖះမဖူးဘူးလားမရှိခိုးဘူးလားစတူမျိုးပေါ့ဗျာအဲ့လိုဘယ်သူမှဖះပေးရဘာမလို့ဘယ်မိဖာမှမလုပ်ကြဘူးကိုအဲ့လိုမလုပ်ကြဘူးအေးစစ်လွတ်လွတ်လပ်ပဲတချို့ကပြောမယ်မီယိုဖလာဗုဒ္ဓဘာသာမီယိုဖလာဗုဒ္ဓဘာသာမဆိုပေမဲ့ကလေးတွေရင်ထဲမှာငယ်စဉ်ကလေးကကြားရတယ်တရားသံတွေငယ်စဉ်ကြားတဲ့ဒီဖះရဲ့ဒီနှုတ်ကပတ်တော်တွေနေရာတွေအစင်ပွားလာတဲ့တရားတော်တွေကိုသာသနာဘော်တွေဒါတွေကကျွန်တော်တို့ထဲမှာရင်ထဲမှာရှိနေပြီလား
အဲ့ကျွန်တော်တို့ယုံကြည်ရကိုယ်ပဲပြီးတော့ဗုဒ္ဓရဲ့တရားတော်ကိုယုံကြည်ကြတာဆိုတော့ဗုဒ္ဓရဲ့တရားတော်ကိုယုံကြည်တဲ့ကောင်းတဲ့ချက်တွေဘာလဲရိုးရိုးလေးပဲကျွန်တော်ပြောပါပြောမှာပေါ့ဗျာဥပမာကျွန်တော်တို့အယူအရှင်းလို့ပြောအနုဆိုင်ဒုက္ခအနိစ္စဒုက္ခအနတ္တဆိုတာဒါဒါလည်းကောင်းနေရတယ်မရှိတော့ဘူးခင်ဗျာအလွယ်ဆုံးနဲ့နားလည်နိုင်ဆုံးကိစ္စပဲအဲ့တော့ကျွန်တော်လေဒီတည်လာမျိုးတော့ဘာသာရေးကိုခူးလုံးလုပ်ပြီးတော့ဟိုဘာသာရေးကိုတည်တာလို့လို့တက်တာလို့လို့နဲ့ခူးလုံးလုပ်ပြီးတော့ဒီဝါရမိုင်းတွေကိုဇွတ်ပြန့်ကျင်နေတဲ့ကောင်းတယ်ရှင်းရနေရကျွန်တော်ပြခဲ့တဲ့ကိစ္စဒီနေ့14ရက်နေ့ထိ14ရက်ဒီနေ့မဟုတ်မနေ့ရက်ထိအဲဒီကောင်နေမပြီးနိုင်မစီးနိုင်နော်ဒါကြောင့်ပြန်တွေ့လို့ share ပေးရမျိုးလို့တကယ်တမ်း तू ကိုယ်တိုင်ပြောသွားတာပဲဟိုဒါရီက9000ဇာတ်မဟုတ်ဘူးဘာညာဆိုတာတကယ်တမ်း9000ဇာတ်ဆိုတာဝန်ခံသွားတဲ့သဘောပဲကျွန်တော်ကသိနေတယ်လေ9000ဇာတ်တွေပဲရှိမှာပဲမျိုး30ထွက်လာပြီတဲ့ဘယ်မျိုးဝင်မလဲကျွန်တော်ကတော့တွေ့ရတစ်မျိုးနှစ်မျိုးအဲ့လောက်ပဲတွေ့တစ်မျိုးနှစ်မျိုးတော့မကြည့်အောင်လူဦးကနည်းနည်းလေးကိုဟိုတိန်းနဲ့ချီတောင်းနဲ့ချီထွက်လာလို့ရတဲ့လေးပါလေးလို့ဒါမှတော့ဒါတော့သူတို့မှလည်းသူတို့လေကြီးပိုင်ခွင့်ရှိပါတယ်နော်အနိစ္စဒုက္ခအနတ္တဒါတွေကကျွန်တော်တို့ဗုဒ္ဓဘာသာမှာပြောထားတဲ့အချို့ဟာလေးတွေတိတ်ကိုကောင်းလုံးတဲ့အတွက်ပြီးတော့ဟို philosophy ရှုထောင့်ရကြည့်ကြည့် science ရှုထောင့်ရကြည့်တိုက်တဲ့ရှုထောင့်ရကြည့်ဗုဒ္ဓဘာသာရဲ့ဟာတကယ့်ကို truly ပေါ့ဆန်တယ်အဲ့တော့ဗုဒ္ဓဘာသာဝင်ပြည်သူတွေကလွတ်လပ်ပေါ်ပါမှုလွတ်လပ်ပေါ်ပါမှုကြိုက်ကြတယ်အဲ့တော့လွတ်လပ်ပေါ်ပါနေကြတယ်ဒါပေမဲ့ထိပါလာတဲ့အခါမခံနိုင်ဘူးထိပါလာပထမထိပါလာတယ်မပြောသေးဘူးကြည့်နေတယ်နှစ်ကြိမ်မြောက်ထိတယ်ကြည်ပါတည်တယ်ကြည့်နေတယ်သုံးကြိမ်မြောက်ကျရင်မရတော့ထပ်ထွက်လာဘုံနိုင်ချင်းအိုက်ကြရင်တော့ထွက်လာတဲ့အခါပါလဲတခုရှိတယ်ဘာသာသနာရဲ့အဆုံးမအတိုင်းပဲသူကိုယ့်ရဲ့တိုင်းပြည်ဥပဒေနဲ့ဘာသာသနာရဲ့အဆုံးမအတိုင်းဥပဒေပေါင်းတဲ့အနေနဲ့ဆန္ဒပြကြတယ်ဒါပြကြတယ်ဆိုတော့ဒါသိပြီးတော့ကျွန်တော်တို့စားပြတဲ့လူလူကလည်းတကယ်ကိုတိုက်ပြီးကိုချစ်ချက်ချစ်မြတ်လို့ကြတာကိုတွေ့ရတယ်ပြီးတော့အမျိုးဘာသာတန်ဆောင်ချစ်မြတ်လို့တယ်ပြီးတော့ဟိုဘာခေါ်လဲဆိုတော့ဘာသာတန်နဲ့ပတ်သက်လို့ရှိရင်ငါတို့ငြိမ်ခံလို့မရဘူးဆိုတော့နားလေပြည်သူလူလူဖြစ်သွားတယ်ဆိုတော့ကျွန်တော်ပို့ပြီးတွေ့ရတယ်ဆိုတော့ဒါကြောင့်ဒီပြည်သူလူလည်းကျေးဇူးတင်တယ်ပြီးတော့နောက်ထပ်ကဲအဲ့ဒါကိုခင်ဗျားတို့အပုတ်ချပြီးတော့ဒီသူတို့ထွက်လာပြီးတော့ဆန္ဒပြကြတဲ့သူတို့ဆန္ဒကိုထုတ်ဖော်ကြတဲ့ပြည်သူတွေကိုပြည်သူလူမတတ်မှာပဲနဲ့ဒီကောင်တွေကနေသားကောင်တွေပါဒီကောင်တွေကပတ်ဆံပေးလို့လိုက်တဲ့ကောင်တွေပါလို့နှိမ်ချပြောဆိုတဲ့လူတွေမီဒီယာတွေပုံကူတွေအဖွဲ့အစည်းရှိရင်ခင်ဗျားတို့ပြည်သူလူမှတ်ထားရဖို့လေအဲ့လူတွေဟာအဲ့လူတွေနောက်နောက်ကျွန်တော်တို့နိုင်ငံမှာဘယ်တော့မှနေရာခြေချဖို့မရအောင်ဒါလို့လုပ်ဖို့လို့ဘာလို့လဲခင်ဗျားတို့စော်ကားပုတ်ခတ်ထားတာခင်ဗျားတို့ရဲ့စစ်မှန်တဲ့နှလုံးသားတွေကလာတဲ့ဆန္ဒတွေပါကွာငွေကြီးနဲ့ပိုင်းဖြတ်ငွေကြီးနဲ့ပေါက်ငွေကြီးနဲ့ပိုင်းဖြတ်ပြီးတော့အပုတ်ချဖို့ကြိုးစားတာအဲ့ခင်ဗျားတို့စော်ကားတာဒါကြောင့်ဆန္ဒပြကြတဲ့မိဘပြည်သူတွေအားလုံးနေနဲ့အဲ့ဒီလူတွေကိုအဲ့လိုပြောတဲ့လူတွေကိုမှတ်ထားအဲ့ဒီပြောတဲ့ community အတိုင်းအဝါကိုမှတ်ထားအဲ့ဒီအတိုင်းအဝါကိုဘယ်တော့မှခင်ဗျားတို့ရဲ့အစိုးရဖြစ်မှခံတယ်ဘယ်တော့မှဖြစ်မှခံတယ်ဘာလို့ခင်ဗျားတို့အဲ့လူတွေခင်ဗျားတို့အစိုးရဖြစ်ထားတယ်များခင်ဗျားတို့ဘယ်တော့မှဘယ်အချိန်နှိပ်ကုပ်မလို့ဆိုစဉ်းစားနေပြီးခဲ့တဲ့9နှစ်ကိုကြည့်ခင်ဗျားတို့အနှိပ်ကုပ်ခံရတယ်ဗုဒ္ဓဘာသာဝင်တွေဘယ်လောက်နှိပ်ကုပ်ခံရတယ်ကျွန်တော်တို့အားလုံးကြုံခဲ့ပြီဗုဒ္ဓဘာသာဝင်တွေအနှိပ်ကုပ်ခံရတာအခြားဟွာတွေကိုကျွန်တော်ပြောဗုဒ္ဓဘာသာဝင်တွေအနှိပ်ကုပ်ခံခဲ့ရတယ်ပြီးခဲ့တဲ့9နှစ်အနှိပ်ကုပ်ခံခဲ့ရမှာ yes အနှိပ်ကုပ်ခံခဲ့ရတာဥမာမဘာသာလို့ဟာမျိုးဆိုရင်ကျွန်တော်တို့မဘာသာကိုကြိုက်လာမင်းကျွန်တော်မင်းမဘာသာကြိုက်လာမင်းကြိုက်တယ်ထဲလည်းမပါဘူးမကြိုက်တယ်ထဲလည်းမပါဘူးမဘာသာနိုင်ငံတကာနိုင်ငံအတွက်လိုအပ်လာရင်ရှိရမယ်ဆိုတော့လက်ခံထားတဲ့အဖွဲ့အစည်းဒါပေမဲ့ကြိုက်ပါသလားမေးတယ်ဆိုတော့မတူဘူးရှိတာရှိချင်းကိုလက်ခံတယ်ကြိုက်လားမကြိုက်လားဆိုတော့မေးခွန်းကိုကျွန်တော်တို့မဖြေဘူးဘာဒါကျွန်တော်တို့ဖြေရမယ်ဖြေမဟုတ်ကျွန်တော်ကယူရလေးပဲမဘာသာရှိတယ်ဘာလို့ရှိလဲရှိရခြင်းအကြောင်းရင်းကကျွန်တော်တို့ဗုဒ္ဓဘာသာကိုထိပါလာတဲ့ရှိလာရင်ဒီလိုမျိုးအစုအဖွဲ့ community နဲ့စုဖွဲ့ပြီးတော့ပြန်ပြီးတော့ဒီထိပါလာတဲ့သူတွေကိုကျွန်တော်တို့တောင်းလှန်ဖို့အတွက်ထားတဲ့ society လို့ကျွန်တော်နားလည်တဲ့အတွက်ရှိတာကိုလက်ခံတယ်ဘာလို့လဲကြိုက်လားမေးရင်ကြိုက်သလားမကြိုက်ဘူးလားမှတ်ချက်တစ်ခုပေးပါဆိုရင်ကြိုက်ချင်းမကြိုက်ချင်းကျွန်တော်မဆုံးဖြတ်ဘူးကျွန်တော်ရှင်းရှင်းလေးကျွန်တော်ယူလေးပဲကြိုက်ချင်းမကြိုက်ချင်းကျွန်တော်ဆက်ကိုရှိတာကိုရှိတရားကိုလက်ခံဒီပါနဲ့အဲ့အရှိတရားကိုတော့လက်မခံနိုင်လောက်အောင်ကိုဖြစ်တဲ့လူရင်းစားတွေကမဘာသာမလိုဘူးဆိုပြီးတော့မဘာသာကိုတော့ခါရရအောင်ဖြစ်တာမရရအောင်ဖြစ်တယ်အဲ့ဖြစ်တဲ့သူတွေကတော့ဗုဒ္ဓဘာသာဝင်တွေပါလို့သူတို့ကိုသူတို့ဆိုကောလောက်ထားတာဗုဒ္ဓဘာသာဝင်ပါပြီးရင်တို့ကပြည်သူတို့ကောင်အောင်ဆောက်ချမလို့ပါဆိုပြောပြီးတော့ဘာသာဗုဒ္ဓဘာသာဝင်တွေအကုန်လုံးစိတ်နှလုံးညှိုးနှိုင်းအောင်အချိန်ချင်းဒီ9နှစ်တုန်းမှာပြီးခဲ့တဲ့9နှစ်လောက်ခဲ့ကြ။ဒါကြောင့်အဲ့ဒီနာကြီးအဲ့ဒီခံစားချက်တွေကအတိတရားတွေဖြစ်နေဒီထက်မှရှိနေကြတယ်ပြည်သူတွေရင်းနှီးရှိနေကြတယ်။အဲ့ကြောင့်ပြီးခဲ့တဲ့9နှစ်မှာဗုဒ္ဓဘာသာသာသနာကိုညှိုးနှိုင်းအောင်လုပ်ခဲ့ကြတယ်ပြီးတော့ဗုဒ္ဓဘာသာ community ကိုဘယ်လောက်တော့ဖိနှိပ်ခဲ့ကြလဲဆိုတော့ကျွန်တော်တို့သိပြီးသား။အဲ့တော့အဲ့လိုလူတွေနောက်တစ်ခေါက်အစိုးရပြန်ဖြစ်လာဖို့ဆိုတော့ဟုတ်ကဲ့ရှောက်တွေးကြည့်ပါစိတ်ကူးနဲ့တော့တွေးကြည့်ပါဦးခင်ဗျာ။အဲ့လူတွေနောက်တစ်ခေါက်အစိုးရပြန်ဖြစ်လာဖို့ဘယ်လောက်ကြောက်စရာကောင်းလဲဆိုတော့စိတ်ကူးနဲ့ပဲခင်ဗျာတွေးကြည့်ဦးနော်ဒီနိုင်ငံကဗုဒ္ဓဘာသာပြောခိုင်းထားတဲ့လွတ်ချက်ပြီးပြော80အရုံးကျော်ကဗုဒ္ဓဘာသာဝင်ကိုးကွယ်ကြတယ်ဗုဒ္ဓဘာသာဝင်ဖြစ်တယ်အဲ့တော့ဒီနိုင်ငံရဲ့ဖြစ်တည်မှုကိုမှလက်မခံနိုင်တဲ့လူတန်းစားကအစိုးရဖြစ်လာမယ်ဆိုရင်အဲ့လူတန်းစားကိုကျွန်တော်တို့အစိုးရဖြစ်ခွင့်ပေးလို့မရဘူးဒါတော့တော့သိချာနားလည်စေချင်ဒါကြောင့်ဆန္ဒပြတဲ့လူပြတာကျွန်တော်တို့ကကြိုးဆိုပါတယ်အဲ့တော့ခင်ဗျားတို့ကခုနတစ်ဖက်ကနေပြီးတော့ဒီဂုံးသိက်ကညှို့နှိုင်းအောင်အပုတ်ချပြောဆိုတဲ့ပြောဆိုလာတဲ့ဟာတွေရှိလာရင်နားလို့နေတဲ့
တည်ပြကြပါလို့ဗုဒ္ဓဘာသာ community တာဝန်ဗုဒ္ဓဘာသာအတိုင်းတည်ပြကြပါလို့အဲ့လိုပြတယ်အခုဆန္ဒပြတဲ့မြို့31မြို့နဲ့နေသေးလားနေသေးလားနေသေးနောက်ထပ်မြို့နဲ့နောက်ထပ်30ထပ်ထွက်လာလို့ရတယ်နေသေးဆိုနောက်ထပ်မြို့နဲ့ထပ်30ထပ်ထွက်လာလို့ရတယ်ဟုတ်ကျင်တော့နေသေးနောက်ထပ်မြို့နဲ့ပေါင်း300လုံးထပ်ထွက်လာလို့ရတယ်ရှိတယ်လူအတိုင်းမှာရှိတယ်ဟာအကျောင်းဆက်နောက်ထပ်မြို့ပေါင်းမြန်မာနိုင်ငံမှာ340လောက်ရှိတယ်အကျောင်းဆက်ကြီးနော်အကုန်လုံးထွက်လာပြီလေလို့ရတယ်အဲ့ဒါကိုမှအပုတ်ချအောင်မယ်ပြစ်တင်အောင်မယ်ဆိုရင်အဲ့ဒီအတိုင်းဝဲကိုခင်ဗျားတို့ဘာလို့တတ်မှတ်လဲအခုမျိုး35ရက်တွင်မှာမျိုးပေါင်း30ထွက်လာအားကြောက်စရာကြီးနော်ကြောက်စရာဒါခင်ဗျားထပ်ထွက်လာအောင်မယ်လို့ကျွန်တော်ခံနေခြင်းတယ်နော်ဒါတော်တော်ဝါဖြစ်တယ်အဲ့ဒါကြောင့်ကြောက်နေကြပြီတစ်ဖက်အတိုင်းဝဲလည်းကြောက်နေတာဒီလူတို့ကြည့်ပြီကြောက်နေပြီဒီလူတို့ကကြည့်ပြီကြောက်နေပြီကြောက်နေပြီဘာလို့ကြောက်နေရောကျွန်တော်မြင်ရတယ်ကြောက်လို့လေခင်ဗျားဟို MDA ဆိုအသေးအံပြက်ကလူးဆန်ဆက်ကပြတခါတည်းချက်ချင်းဆိုစာထုတ်ပြီးတော့အသေးအံဖြစ်ရကြောက်တယ်ဘာလို့ကြောက်လဲကျွန်တော်တို့တစ်ချိန်လုံးပါဇက်ပိတ်နေခဲ့ကြတဲ့လူတွေကပတ်တန်ထွက်လာပြီဆိုတဲ့အချိန်မှာပါဇက်ပိတ်ရာနဲ့အတန်ထွက်လာတာကနေနောက်တစ်ဆင့်တက်လာမှသူတို့တားကြောက်တက်လာတဲ့အခါနောက်တစ်ဆင့်တက်လာပြီးတော့ကျွန်တော်တို့ဗမာတွေစီးလုံးညှို့လာမှာဘုရားဘာသာအတိုင်းဝန်ကြီးစီးလုံးညှို့သွားမှာမလိုချင်တဲ့လူတွေရှိတယ်မကြိုက်တဲ့လူတွေရှိတယ်ဘုရားဘာသာဟိုကျွန်တော်တို့ဘုရားဘာသာဆိုတဲ့အထဲမှာကျွန်တော်မပေါဘောမအတိုင်းဝန်ပဲပါတယ်နော်ဘောမအတိုင်းဝန်ရတော့ထိတ်ဆုံးအောင်ပါတယ်အမှဘောမတွေကြည့်ပါပဲအဲဒီဆန္ဒပြရတဲ့အထဲမှာဘောမတဲ့ကောင်တွေခရုံးတွေမဘာသာတွေအဲဒါတွေပဲပါမယ်အဲသူကတော့သိမလားဟိုကျောင်းမင်းမင်းပြောသလိုပေါ့နော်ကျွန်တော် community ကိုဟိုမကြိုက်ရင်လည်းမကြိုက်တယ်ပေါ့ကျွန်တော်ပြောတယ်သူ9000ဇာတိပေါ့နော်9000ဇာတိတကယ်မျိုးတို့ဟိုလူပြောရမလဲဟိုလေကျွန်တော်ပြောချင်တာဗျာဒီသူတို့ဒီလောက်တောင်မှဟိုဘာသာရေးကိုထိခိုက်မခံရင်စရတဲ့ဝင်လိုက်ကြပါလားစရတဲ့ကြီးနဲ့တူအမိမိကိုကောက်ကွယ်ပြီးမျိုးဘာသာသာသနာကိုစောင့်ရှောက်လိုက်ကြပါကွာဒါပဲရှိတာပဲเนาะဘောမတွေကဲမျိုးတွေဗီဒီယိုလေးတစ်လောက်ပါပဲနောက်ထပ်အကြောင်းအတိတ်တွေမှာကျွန်တော်ညီကိုမွန်နမိုင်းနဲ့ကျွန်တော်ထပ်မှဆူစီပြီးဟိုကျွန်တော်ဗီဒီယိုလေးနဲ့ပြန်လာခဲ့ပါဦးခင်ဗျတချို့အားပေးအတွက်လည်းအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်